တန်းဖော်ရီပြန်လဲဆုံတွေ့တဲ့ပွဲကိုအမျိုးသမီးတစ်ယောက်ကတန်ဖိုးကြီးစိန်ခံကားနဲ့ရောက်လာခဲ့တယ်။ဒါကိုမြင်လိုက်ရတဲ့အတန်းဖော်ရီကမယုံနိုင်ကြဘူး။ကားပိုင်ရှင်ကိုမှားပြီးခေါ်လာတာများလားလို့တန်တရားဝင်ကြပြီးစပွဲထိုးကိုတောင်တေချာမေးခိုင်းလိုက်ကြတယ်။ဒါပေမဲ့စပွဲထိုးကတော့ကျွန်တော်ကိုယ်တိုင်ဒီအမျိုးသမီးကားမောင်းလာတာကိုမြင်ခဲ့ပါတယ်လို့အတည်ပြုပေးလိုက်တယ်။အဲ့ဒီအခါအမျိုးသမီးကိုယ်တိုင်တောင်အံ့ဩသွားခဲ့တယ်။သူမရဲ့အတွေးတွေကလွန်ခဲ့တဲ့ရက်အနည်းငယ်စီကိုပြန်ရောက်သွားတယ်။အဲ့ဒီတုန်းကသူမရဲ့ခင်ပွန်းကဒီကားကရွှန်း2000လောက်ပဲတန်ပါတယ်လို့ပြောခဲ့တာကြောင့်သူမကလည်းအမှန်လို့ယုံကြည်ထားခဲ့တာပါ။တကယ်တော့သူမဟာလွန်ခဲ့တဲ့2 လကပဲခင်ပွန်းဟောင်းနဲ့ကွာရှင်းထားခဲ့သူဖြစ်တယ်။ကွာရှင်းစာချုပ်လက်မှတ်ထိုးပြီးချိန်မှာတော့သူမဟာတငယ်ချင်းရင်းနဲ့အတူကွာရှင်းလွတ်မြောက်တဲ့အထိမ်းအမှတ်အဖြစ်ပျော်ပွဲကျင်းပခဲ့တယ်။အဲ့ဒီမြင်ကွင်းကိုခင်ပွန်းဟောင်းကမြင်သွားပြီးဒေါသထွက်သွားခဲ့တယ်။သူကလှောင်ပြောင်တဲ့လေတံနဲ့ငါမရှိရင်မင်းရဲ့ကလေးကဒီမျိုးရဲ့အိမ်အောင်စုစရင်မရနိုင်ဘူး။နောက်ဆုံးတော့မွေးရမြေကိုပြန်ပို့ပြီးကြောင်းတက်ခိုင်းရမှာပဲလို့ပြောလိုက်တယ်။ဒါပေမဲ့အမျိုးသမီးကတော့မတုံမလှုပ်ပြန်ဖြေခဲ့တယ်။ကျမမကြခင်ပြန်လက်ထက်တော့မှာပါဒီပြဿနာကလည်းအလိုလိုပြေလည်သွားလိမ့်မယ်။ပြီးတော့သူမကဆက်ပြောလိုက်တယ်။ကျမကိုလက်ထက်ပြီးကလေးကိုအိမ်အောင်စုစရင်သွင်းပေးဖို့ရွာ9000ပဲလိုတဲ့လူတစ်ယောက်ရှာထားပြီးသား။ခင်မွန်းဟောင်းကဒီစကားကိုကြားပြီးလှောင်ရဲဖို့ပြင်နေတော့ရုတ်တရက်စိန်ခံကားအစည်းလိုက်ကြီးတွေအရက်ဖက်ရေးရာရုံးရှိကိုတန်းစီရောက်လာခဲ့တယ်။ကားတကားတစ်ချက်ပွင့်သွားပြီးချောမောခန့်ညားတဲ့စီကိုလူငယ်တယောက်တင်းငိမ်စွာဆင်းလာခဲ့တယ်။နောက်အပိုင်းကိုသိချင်ရင် like follow လုပ်ထားပါ။